ဂျပန်စာလုပ်ဖို့ motivation မရှိဘူးဆိုတဲ့သူတွေကျွန်တော် GPU စုံအောင်ကြည့်သွားပေးပါအဲ့တော့ကျွန်တော် GPU မှာဂျပန်စာလုပ်ဖို့ motivation လိုလားမလိုဘူးဆိုတာကိုဆရာတိကျရှင်းပြသွားမယ်ပေါ့နော်ရှင်းပြတဲ့အခါမှာလည်းဆရာတိတ်ပဲညီချရှင်းပြသွားမယ်ပေါ့အဲ့တော့ကျွန်တော်ကြည့်ကြည့်အောင် motivation ကိုဆရာတို့ကယာရုကီလို့ခေါ်တယ်ဟုတ်ပြီနော်လုပ်ချင်ကန်ခြင်းစေ motivation ပေါ့အဲ့တော့ကျွန်တော် motivation ဆိုတာကိုပြန်လဲသုံးသပ်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တကယ်တမ်းကmotivation ဆိုတာဆွဲလန်းစေတဲ့စေတစ်မျိုးလိုပဲတကယ်တော့သူကထောင်ချောက်ကြီးတကယ်အစစ်မှန်မဟုတ်ဘူးဟုတ်ပြီနော်အဲ့တော့ကျတော့ဒီ motivation ဘယ်ကလာလဲကျတော့ပြန်ကြည့်အောင်အဲ့တော့ကျတော့မှညဘက်တွေပါနေမှာပေါ့နော်ညတနာရီ2နာရီကျတော့ဖုန်းတွေကြည့်နေတယ်ကျင်းထဲမှာ motivation တွေဖြစ်လာတယ်မနေ့ကျတော့အဲ့ motivation မရှိတော့ပျောက်သွားတယ်ဟုတ်ပြီနော်ညကြလို့ရှိရင်တိုးတက်ချင်လာတယ်လို့ပါတော့ဆိုကြဘူးမှာပေါ့နော်အဲ့တော့အဲ့ဒါဘယ်ကနေဘလို့ဖြစ်လဲဆိုတော့ဒီ motivation ဆိုတာသူကသာဖြစ်လာတာမဟုတ်တကယ်တော့သူက hormone အနေနဲ့လာတာပေါ့နော်ဆရာတို့ dopamine ဆိုတဲ့ hormone ရှိရပေါ့ဒီ hormone တွေ spike ဖြစ်လာတဲ့အခါမှာဒီ hormone တွေ spike ဖြစ်လာတဲ့အခါမှာခန္ဓာကိုယ်ကဆရာတို့ motivation ကိုခံစားရတယ်လှုပ်ချင်ကန်တဲ့စိတ်တွေမြင့်မားလာတယ်မြင့်တက်လာတယ်ဟုတ်ပြီနော်လုံမယ်ကြိုင်မယ်ဂျပန်စာတွေလုံမယ်ဂျပန်တွေသွားမယ်ဆိုပြီးတော့ကျွန်တော်စဉ်းစားမိတယ်ပေါ့နော်အဲ့ဒါပြီးတော့ကျွန်တော်မနေ့ရောက်တော့အရေးပြတ်ပြီးတော့ motivation ပြန်ကျသွားတယ်ပေါ့အဲ့တော့ဒီ dopamine ဒီဟုတ်ပြီနော်နှစ်မျိုးရှိရယ်သူကကျွန်တော် healthy ဟုတ်ပြီနော်ကျန်းမာတဲ့ dopamine ရယ်မကျန်းမာတဲ့ dopamine ရယ်ပေါ့နော်နှစ်မျိုးရှိရယ်သူကတော့တူပဲပေါ့နော်ဒါပေမဲ့ကျွန်တော်လုပ်ပုံကံပုံမူတည်ပြီးတော့ကျန်းမာတာနဲ့မကျန်းမာတာကျွန်တော်ခွဲပြသွားတာပေါ့အဲ့တော့မကျန်းမာတာပေါ့မကျန်းမာတာဘယ်ကလာလဲဆိုလို့ရှိရင်ဘာလို့မှမလုပ်ဘဲနဲ့ motivation ဖြစ်နေလို့ရှိရင်ဒါမကျန်းမာဘူးဟုတ်ပြီနော်တကယ် motivation အစစ်မှန်ကျန်းမာတဲ့ motivation ဒီ action ကနေလာတယ်ဟုတ်ပြီနော် action ကိုကလုပ်တစ်ခုကိုလုပ်လိုက်တဲ့အတွက်စိတ်ထဲမှာကျေနပ်သွားတယ်ဟာငါလုပ်နိုင်လိုက်ပြီဟုတ်ပြီနော်ကိုကဒီနေ့စာကိုဒီနေ့ကုန်လုပ်လိုက်တဲ့အတွက် okay ငါစာလုပ်လိုက်နိုင်ပြီပဲဆိုပြီးတော့ကျွန်တော်ပျော်သွားတယ်အဲ့အတွက် dopamine လေးရတယ်ဒါဆိုရင် healthy ဖြစ်တယ်ဒါဆင်ပြေရပေါ့နော်အဲ့လိုမှမဟုတ်ဘူးစူးစမ်းမယ်ကျွန်တော်ဂျပန်သွားမယ်ပါညာဆိုပြီးတွေးနေရင်းနဲ့အတွေးကနေပြီးတော့ motivation ရတယ်ဆိုရင် healthy မဖြစ်ဘူးဟုတ်ပြီနော်ဒါအတွေးပဲရှိတာတကယ်အလုပ်ကနေလာတဲ့ dopamine မဟုတ်ဘူးဟုတ်ပြီနော် dopamine ဆိုတာကျတော့ reward ပဲအတိကတော့ဒီပျော်တဲ့ခံစားချက်လေးပျော်တဲ့ hormone ပေါ့နော်တာယာမှုပေးတဲ့ hormone လေးဟုတ်ပြီနော်အဲ့တော့ဂျပန်ကိုသွားဖို့အကြောင်းတွေတွေးတဲ့အခါမှာ motivation လေးရလာတယ်ဆိုတာဒီ dopamine လေးထွက်လာတာဒါပေမဲ့ तू ကတကယ်အစစ်မဟုတ်တော့တူပေါ့နော်တကယ် dopamine အစစ်တကယ် healthy ဖြစ်တဲ့အရာဒီ charity action စာလုပ်ခြင်းကနေပြီးတော့ရတယ်စာလုပ်တာတော့မဟုတ်လေတကယ်အလုပ်လုပ်ခြင်းနေရတယ်ပေါ့နော်အမှဆိုတော့လမ်းလျှောက်တာတို့ exercise လုပ်တာတို့ဆိုလို့ရှိရင်လေဒီ dopamine လေးကခန္ဓာကိုယ်မှာထွက်တယ်ပေါ့အဲ့တော့ကျတော့ဒီ motivation ရှိမှလုပ်မယ်ဆိုတဲ့သူတွေကဒီ motivation ကိုစောင့်တာဟုတ်နော်ဒီ motivation ကစောင့်နေမလာဘူးဘာလို့မလာလဲဆိုလို့ရှိရင် action မှမရှိတာဟုတ်ပြီနော် motivation ဘယ်ကလာလဲဆိုတော့စာလေးလုပ်လိုက်မှစာလေး program လဲဆိုတော့ momentum လေးရသွားတယ်ပေါ့နော် momentum ရသွားတဲ့အခါမှာကိုယုံကြည်မှုရှိသွားတယ်ငါလုံးနိုင်တဲ့တင်မလားငါချောင်းမခိုးမပြင်းဘူးဆိုပြီးတော့ကိုလေးစားမှုရှိလာတဲ့အခါမှာဇာတ် motivation လေးဖြစ်လာတော့ဆက်လုပ်ဖြစ်တယ်ဘာလို့ဆက်လုပ်ဖြစ်တော့ဇာတ်ဂျပန်ကိုကျွန်တော်ရအောင်သွားနိုင်တယ်ပေါ့နော်တချို့တွေကြတော့ဇာတ် motivation တန်တရားလဲနေတယ်ဆိုတဲ့သူတွေကကြတော့ဘယ်လိုလဲဆိုတော့ဇာတ်ဒီနေ့စာမလုပ်ဖြစ်ဘူးပေါ့နော်ဒီနေ့စာမလုပ်ဖြစ်တဲ့အခါမှာစိတ်ထဲမှာ pressure ခံစားရတယ်ဟုတ်ပြီနော်စာလုပ်ဖြစ်တဲ့နေ့နဲ့စာမလုပ်ဖြစ်တဲ့နေ့ဆိုရင်စာမလုပ်ဖြစ်တဲ့နေ့ကပိုပြီးပြင်ပန်းတယ်ဘာလို့လဲဆိုတော့ကိုမလုပ်ဖြစ်ဘူးဆိုပြီးတော့အပြစ်တင်နေတဲ့အတွက်ဟုတ်ပြီနော်အပြစ်တင်နေတဲ့အတွက်ဆိုတော့ pressure ကိုပိုခံစားရတယ်ဟုတ်ပြီနော်အဲ့ရနေကိုအပြစ်တင်ရင်းနဲ့နောက်နေ့ကျတော့အဲ့လိုပဲဟိုဝေးဒီဝေးနဲ့ကိုဆိုတော့အပြစ်တင်လို့မဆုံးတော့ဘူးပေါ့နော်မဆုံးတဲ့ခါမှာဒီ motivation ရဘယ်တော့မှရောက်မလာဘူးအဲ့တော့မလုပ်ရင်နဲ့တန်တရားလည်းနောက်ပိုင်းမလုပ်တော့ပါဘူးကွာ motivation လည်းမရှိဘူးဆိုပြီးတော့ဖြစ်လာ motivation စရှိခြင်းလို့ရှိရင်အဖြေကလုပ်ချင်မလုပ်ချင်အရင်ဆုံးစာလေးကိုကျွန်တော်လုပ်လိုက်ဟုတ်ပြီနော် action ကိုယူပါ action ယူပါပြောရှင်နားပါဟုတ်ပြီနော်
နှစ်မျိုးပဲရှိရဆရာတို့ take risk ပေါ့နော် take risk ဆိုတာဆရာတို့ challenge ကြိုပြောပါနော် take risk ပြီးတော့ take rest ဟုတ်ပြီနော်အဲ့တော့အလုပ်လုပ်မယ်နားမယ်လုပ်မယ်နားမယ်အဲ့တိုင်းပဲသွားပါ motivation သူ့ဘက်ကရောက်လာပါလိမ့်မယ်ဒီ motivation ဒီ by product အနေနဲ့ရောက်လာလိမ့်မယ်ဟုတ်ပြီနော်အလုပ်ကနေလုပ်တဲ့အတွက် motivation ဖြစ်လာလိမ့်မယ်ဒါ healthy ဖြစ်တဲ့zero dopamine motivation okay ရမယ်နော်ဒီလောက်ဆိုလို့ရှိရင် zero ဒီ video ကနေတွေးစရာတစ်ခုရမယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်